Taranagong ajang di kongboy. Taranagong na patabi babya. Taranagong panabasi sa kamasat. Tongba. Buddham taranam kisami, dhammam taranam kisami, tanggam taranam kisami lo pyorinayama tuma tidene chaklide, shaundene chaklide si. Ahambane tidrane nataha sabiro. Dilo nyori sojara wonga badila taune ka. Tidrane na taranagong tongba ne taha takawat. Abadila taune se taranagong apa ko baya. Rotibiro a chimyao to a phe taranagong tongba ne takawat. Ngaba to dila do myat ko shipa so yin le shipa to dila do myat ko ko ba so yin le ko ba to dila do myat ko pedana to mu ba phya lo dila taune. Tila taung dai taranagong pa ya. Taranagong pa ya. Tu chu yuen jet ta khu phit twa da ko. Buddha Bada win ma phit tee de tu de. Buddha Bada win tayaw phit la bu so yin taranagong ka pathama u song a ji song to a ya. Taranagong ko sauk ti lai ma Buddha Bada phit da. Da jaung taranagong ko shie u swa sauk ti ya de. Buddha Bada win phit pi de tu de ja pyan lo le 5 ba 10 ba 9 ba 10 ba တိလာတွေခံယူစောင့်တည်တဲ့နေရာမှာဓမ္မမဟုတ်ရှင်ပြုတဲ့နေရာမှာယဟန်ခံတဲ့နေရာမှာတရဏဂုံကိုအရင်ဆုံးယူရတာပဲအဲ့တော့တရဏဂုံကသာသနာတော်ကိုအစဦးဆုံးဝင်တဲ့ဝင်ပေါက်ဘုရားသာသနာတွေကိုဝင်တဲ့ပထမဦးဆုံးသောဝင်ပေါက်ဗုဒ္ဓဘာသာအဖြစ်စတင်ခံယူတဲ့သူကပထမဦးဆုံးသောလုပ်ရက်ညှိုးနှွဲတဲ့တရဏဂုံကိုပြန်ပြီးတော့အယောင်တင်ရတယ်ဆိုတာလည်းရှိပြန်တယ်တရဏဂုံညှိုးတယ်တရဏဂုံညှိုးတယ်ဆိုတော့ဗုဒ္ဓတရဏဂစ္ဆာမိဓမ္မတရဏဂစ္ဆာမိသံဃတရဏဂစ္ဆာမိဆိုတဲ့စကလုံးကိုလူတွေအနေနဲ့နေတိုင်းဆိုဖြစ်ကြရလားဆိုဖြစ်ရင်တော့တရဏဂုံမညှိုးဘူးပေါ့မဆိုဖြစ်ရင်တရဏဂုံညှိုးတယ်မဆိုလည်းမဆိုဖြစ်မေ့လည်းမေ့နေတာဘုရားလည်းမေ့တယ်တရားလည်းမေ့တယ်တန်ခါလည်းမေ့ဆိုတော့ဆိုတယ်တရဏဂုံညှိုးလားမညှိုးလားဆိုတာတော့ပိုင်းပါလိမ့်မယ်ဒီတော့အဲ့တရဏဂုံညှိုးသွားလို့ရှိရင်လည်းနေတိုင်းပြန်ပြီးတော့အယောင်တင်ဖို့အတွက်နေ့တိုင်းတရဏဂုံစောင့်တည်ရမယ်အဲ့ဒီတရဏဂုံနဲ့တည်တဲ့တရဏဂုံနဲ့ပတ်သက်ပြီးတော့တည်တဲ့ကိစ္စတွေကတို့ဗုဒ္ဓဘာသာတွေအတွက်တရားတွေတော့ထိုင်နေကြတာဆိုတော့တရဏဂုံအကြောင်းဆိုတော့ဟိုဘယ်လိုကောမလဲကလေးကလာအဆင့်လို့တော့ထင်ပါမယ်ဟုတ်လားဒါပေမဲ့တရဏဂုံကိုတည်တည်ချာချာပြန်ပြီးလေ့လာလိုက်တဲ့အခါကျရင်တော့ကိုယ်ပါတွေဟာပြီးတော့ကိုယ်ပါတွေလိုပြီးတော့ကိုယ်ဘယ်လိုဖြစ်နေတယ်လဲဆိုတော့သွားပြီးတော့တွေးမှာတရဏဂုံဆိုတဲ့စကားလုံးရဲ့ဒါမင်းတို့တွေကကလေးတွေရမိပါတယ်ကလေးတွေရဲ့အမတွေကလေးတွေရဲ့အတော်တွေဒီလိုမျိုးဆိုတဲ့အခါကျတော့တရဏဂုံနဲ့လွယ်လွယ်ကူကူပြောတဲ့ဒီစကားလုံးလေးရဲ့အထိပ္ပယ်တော့တိမှဖြစ်တယ်တရဏဂုံဆိုတဲ့စကားလုံးတွေတရဏနဲ့ကမ္မနာကနှစ်ခုပေါင်းပြီးတော့ဖြစ်လာတာတရဏကမ္မနာတရဏဆိုတာကိုယ်ကိုယ်ရာကမ္မနာဆိုတာကယုံကြည်တိမှတ်စည်းကပ်ကိုယ်ကိုယ်ခြင်းကမ္မနာဆိုတာအမှန်တော့ဓာတ်ရိုက်အထိပ္ပယ်ဆိုရောက်သွားတာကိုယ်ွယ်ရာအနေနဲ့ရောက်သွားတာကိုယ်ွယ်ရာဆိုပြီးတော့အနာကိုချင်းကပ်သွားတာလို့ခေါ်တာရတရဏကမ္မနာဆိုတဲ့ပါဠိကနေပြီးတော့ကမ္မနာကိုညမမှုပြုလိုက်တော့ဂုံကာငယ်သေးသေးတွေတစ်ချောင်းကြီးဂုံနဲ့ညမမှုပြုလို့တရဏဂုံလို့ဖြစ်သွားတာမူရင်းစကားကတရဏကမ္မနာအဲ့တော့ဘုရားရဲ့တရားရဲ့သံဃာရဲ့ယရဏမြတ်သုံးပါးကိုကိုယ်ွယ်ရာအစစ်ဖြစ်ပါတယ်လို့ယုံကြည်တိမှတ်စည်းကပ်ကိုယ်ွယ်တဲ့ကုသိုလ်စိတ်ကိုတရဏဂုံလို့ခေါ်တယ်ကိုယ်ွယ်ရာအစစ်ဖြစ်ပါတယ်ဆိုပြီးတော့ယုံကြည်ရမယ်အတိအမှတ်ပြုရမယ်စည်းကပ်ကိုယ်ွယ်ရမယ်ကမ္မနာအဲ့ဒီအတိပဲရှိတယ်အရှိကတော့တရဏဆိုတာကတော့ကိုယ်ွယ်ရာအစစ်ဆိုတဲ့စိတ်နဲ့ကိုကယုံကြည်တယ်အတိအမှန်ပြုတယ်ပြီးတော့စည်းကပ်ကိုယ်ွယ်တယ်
ဒီလိုမျိုးစိတ်ကကိုယ်ွယ်တဲ့အခါမှာကုသိုလ်စိတ်နဲ့ယရဏမြတ်၃ပါးအပေါ်မှာယုံကြည်သိမှတ်စိတ်ကကိုယ်ွယ်နေတဲ့သူကိုမှတရဏဂုံတည်တဲ့သူလို့ခေါ်တယ်တရဏဂုံတည်တဲ့သူဖြစ်အောင်လို့တရဏဂုံစောင့်တည်နည်းတွေအများကြီးရှိတယ်တရဏဂုံတော့ဆိုလိုက်တာပဲဘုရားရှင်မှာဘုရားတရဏဂစ္ဆာမိဓမ္မတရဏဂစ္ဆာမိသံဃာတရဏဂစ္ဆာမိဆိုတော့ဆိုလိုက်တာပဲဒါပေမဲ့ခုဆိုတဲ့တရဏဂုံကတရဏဂုံကိုတည်ရလားသို့မဟုတ်ပြန်မေးမယ်ဘုရားရှိခိုးတဲ့အချိန်မှာဘုရားတရဏဂစ္ဆာမိဓမ္မတရဏဂစ္ဆာမိသံဃာတရဏဂစ္ဆာမိဆိုတဲ့အချိန်မှာဘုရားကအမြဲစိတ်ရောက်လာရောက်ကြလားဒါမေးရဟုတ်လားပါဇက်ကယွတ်မြဲအနေအထားအရာယွတ်နေတဲ့ယွတ်နေဘယ်တော့မှမမှားဘူးငယ်လေးတွေကယွတ်လာတဲ့အတွက်ကြောင့်အဲ့ပါဠိကမမှားဘူးဒါပေမဲ့အဲ့ဒါမမှားတဲ့အတွက်ကြောင့်အသားကျနေတဲ့အတွက်ကြောင့်တရင်တို့ထဆိုတဲ့ဘုရားတရဏဂစ္ဆာမိရဲ့ထစ်စရာအကြောင်းမရှိအဲ့လိုလွယ်သွားတဲ့အရာတွေကဆိုနေရင်းနဲ့ဘုရားမှာစိတ်မရောက်ပဲနဲ့ထွက်နေကြအတိုင်းထွက်သွားတဲ့အရာမျိုးတွေအခါမျိုးတွေကြုံတတ်တယ်ဒီတော့တရဏဂုံစောင့်တည်လို့တဲ့သူကဗုဒ္ဓံတရဏံဂစ္ဆာမိဆိုတဲ့ပါဠိဘာသာနဲ့ပဲဖြစ်ပါစေတဲ့ဘုရားကိုကိုးကွယ်ပါ၏ဆိုတဲ့မြန်မာဘာသာနဲ့ပဲဖြစ်ပါစေတဲ့ရွတ်ဆိုစောင့်တည်ရမယ်ဒါဘာဖြစ်လို့ဒီလိုပြောရလဲဆိုတော့ဗုဒ္ဓဘာသာအိန္ဒိယကမဂရဘာသာတက်တဲ့လူတွေကြီးပဲဗုဒ္ဓဘာသာမှမဟုတ်တာမြန်မာလည်းဗုဒ္ဓဘာသာဖြစ်သွားတယ်အခုအနောက်နိုင်ငံလူတွေလည်းပဲဗုဒ္ဓဘာသာဖြစ်လာကြတယ်ဖြစ်လာကြတဲ့အခါမှာပါဠိကိုမကျွမ်းတဲ့အခါမှာသူတို့လည်းသူတို့ဘာသာနဲ့သူတို့တရဏဂုံစောင့်တည်ကြတယ်စောင့်တည်တဲ့နေရာမှာနိုင်ငံသားနောက်နိုင်ငံတွေနဲ့ဆိုလို့ရှိရင်တော့တို့ကဘုရားကိုးကွယ်ပါ၏တရားကိုးကွယ်ပါ၏သံဃာကိုးကွယ်ပါ၏လို့ဆိုတဲ့နေရာမှာသူတို့က I take refuge in the Buddha I take refuge in the Dhamma I take refuge in the Sangha သူတို့ဒီလိုမျိုးပြောတာအမှားကိုယ်ဘာသာနဲ့ကိုရွတ်လို့လည်းရတယ်တဲ့အဲဒီလိုရွတ်ဆိုစောင့်တည်ခြင်းဒီကိုယ့်ရဲ့တန်တမာယရဏမြတ်၃ပါးကိုယုံကြည်တယ်အတိအမှတ်ပြုတယ်စိတ်ကကိုယ်ွယ်လိုတယ်ဆိုတဲ့တတ္ထာပညာပြဋ္ဌာန်းတယ်ဒီစကားကိုဆိုတဲ့အချိန်မှာကိုယ်ကဘုရားကိုဗုဒ္ဓံတရဏံဂစ္ဆာမိဆိုတဲ့အချိန်မှာကိုယ့်ရဲ့တရားစိတ်ယုံကြည်စိတ်ကဘုရားကိုယုံကြည်နေရမယ်ဓမ္မံတရဏံဂစ္ဆာမိဆိုတဲ့အချိန်မှာကိုယ့်ရဲ့တရားစိတ်ကမြတ်စွာဘုရားကိုတရားတော်ကိုယုံကြည်နေရမယ်သံဃာတရဏံဂစ္ဆာမိဆိုတဲ့အခါမှာမနေ့ကပြောခဲ့တယ်လို့အရှင်မဟာကတ္တပအရှင်သာရိပုတ္တရာအရှင်မဟာမောဂလန်တို့လိုသံဃာတော်တွေကိုယုံကြည်ရမယ်အဲယုံကြည်စိတ်တတ်တာပါရမယ်ပြီးပညာလည်းပြဋ္ဌာန်းရမယ်ပညာတရားလည်းပါရမယ်အဲ့ဒီကုသိုလ်စိတ်တွေဖြစ်နေတဲ့အဲ့ဒီကုသိုလ်စိတ်တွေဖြစ်ဖို့ရာအတွက်အကြောင်းတရားကထင်ရှားပေါ်လွင်အောင်ဖော်ပြနေလိမ့်မယ်တဲ့ဗုဒ္ဓတရဏံဂစ္ဆာမိပဲပြောဘုရားကိုးကွယ်ပါ၏ပဲပြောအဲ့တော့ဗုဒ္ဓတရဏံဂစ္ဆာမိနေရာမှာကိုကဗမာလိုပဲပြောလိုက်တယ်ဘုရားကိုးကွယ်ပါ၏အဲ့လိုဘုရားကိုးကွယ်ပါ၏လို့ပြောတဲ့အချိန်မှာဘုရားကိုတကယ်ကိုအားကိုးလောက်တဲ့ပုဂ္ဂိုလ်မျိုးအနေနဲ့အားကိုးလိုက်တယ်ကိုးကွယ်လိုက်တယ်တရားကိုးကွယ်ပါ၏တရားကိုတကယ်ကိုကြီးညိုစွာလေးစားစွာစိတ်ကရောက်ပြီးတော့အဲ့တရားကိုတကယ်အားကိုးလိုက်တယ်တန်ခါကိုးကွယ်ပါ၏တန်ခါကိုကိုယ်စိတ်ထဲကတကယ်ကိုကြီးညိုစွာလေးစားစွာအားကိုးပလိုက်တယ်အဲ့ဒီစိတ်နဲ့တရားတရားယုံကြည်ချက်လည်းပါတယ်ပညာလည်းပါတယ်ဒီလိုယုံကြည်တဲ့အတွက်ဒီလိုကိုးကွယ်တဲ့အတွက်ကြောင့်အကျိုးကျေးဇူးကြီးတယ်ဗုဒ္ဓဘာသာဖြစ်ရတယ်အဲ့လိုပညာတရားလည်းပါသွားတယ်ပညာတော်တရားလည်းပါပြီးတော့နှုတ်ကရွတ်လိုက်တာတဲ့အဲ့တော့ကိုကကုသိုလ်စိတ်အဲ့ချိန်မှာဖြစ်သွားတယ်ဗုဒ္ဓံတရဏံဂစ္ဆာမိဆိုတဲ့အချိန်သို့မဟုတ်ဘုရားကိုးကွယ်ပါ၏ဆိုလိုက်တဲ့အချိန်မှာစိတ်ထဲမှာကုသိုလ်စိတ်ဖြစ်သွားတယ်ဓမ္မတရဏံဂစ္ဆာမိသို့မဟုတ်တရားကိုးကွယ်ပါ၏လို့ပြောလိုက်တဲ့အဲ့ဒီပါဇက်ကအဲ့လိုလေးရွတ်လိုက်တဲ့အချိန်မှာတရားစီတဲ့စိတ်ကရောက်သွားတယ်တရားဆိုဘယ်ကိုအာရုံပြုမလဲဆိုသစ္စာလေးပါးတရားကမင်းတို့အာရုံပြုလိုက်ဘုရားဟောတော်တရားတော်တွေခြုံလိုက်ရင်သစ္စာလေးပါးတရားနိဗ္ဗာန်ကိုရောက်စေတတ်သောတရားသို့မဟုတ်မဂ္ဂင်၈ပါးတရားနိဗ္ဗာန်ကိုရောက်စေတတ်သောတရားအဲ့ဒီတရားကိုအာရုံပြုလိုက်နိဗ္ဗာန်သို့ရောက်စေတတ်သောတရားတော်တရားကိုးကွယ်ပါ၏အဲ့လိုစိတ်ကအဲ့လိုအာရုံပြုလိုက်တဲ့အချိန်မှာကုသိုလ်စိတ်ဖြစ်တယ်
တန်ခါတရဏကိစ္စမိတော့မဟုတ်တန်ခါကိုကိုးပဲပါအေးအဲ့လိုပြောလိုက်တဲ့အချိန်မှာလဲတန်ခါတော်ကြီးတွေစီကိုစိတ်ကကြောက်သွားတယ်ရောက်သွားပြီးတော့တန်ခါကိုးပဲပါလေးလေးနက်နက်နဲ့အဲ့တန်ရွတ်အဲ့မှာကုသိုလ်စိတ်တွေဖြစ်တယ်အဲ့တော့ကုသိုလ်တွေဖြစ်ပုံချင်းမတူကြဘူးတို့တယောက်နဲ့တယောက်နဲ့ကုသိုလ်ရပုံချင်းမတူကြဘူးဆိုတာအခုတဖြည်းဖြည်းနေစဉ်ပြောလာတော့သိလာတယ်နော်ဟုတ်လားလေးလေးနက်နက်လုပ်တဲ့သူနဲ့ပေါ့တန်တန်လုပ်တဲ့သူဆိုပြီးတော့အဲ့ဒီမှာဘာတွေကွာကောင်းတာလဲဆိုတာအဲ့ဒါပဲဒီတော့ရွတ်ဆိုစောက်တည်တဲ့နေရာမှာဝိကျေတန်းကျေရွတ်ဆိုကာမယမဟုတ်ဘဲနဲ့ယရဏမြတ်၃ပါးရဲ့အပေါ်မှာတကယ်ယုံကြည်တယ်တကယ်ကိုးကွယ်ခြင်းတဲ့စိတ်ရှိတယ်အဲ့လိုမျိုးဖြစ်နေတဲ့တရဏဂုံစိတ်ရှိနေတယ်တရဏဂုံစိတ်တရဏဒီယရဏ၃ပါးကိုကမနာစီကကျင်တဲ့ကိုယ်ွယ်ကျင်တဲ့စိတ်ရှိနေတယ်။အဲ့ဒီတဏှာကုံကိုမိမိကိုယ်တိုင်ကယုံကြည်မခံယူမဆောက်တည်လို့ရှိရင်အရှိယဘုန်းကြီးကတော့ဗုဒ္ဓံတရဏကိစ္ဆာမိဓမ္မံတရဏကိစ္ဆာမိသံဃံတရဏကိစ္ဆာမိနောက်ကလည်းဗုဒ္ဓံတရဏကိစ္ဆာမိဓမ္မံတရဏကိစ္ဆာမိသံဃံတရဏကိစ္ဆာမိဆိုခဲ့ကြတာပဲ။သီလယူတဲ့အချိန်တွေမှာဆိုသလားမမင်းနဲ့နော်ဒုတိယမိတတိယမိဆိုတယ်။ဒါပေမဲ့ကိုယ့်ရဲ့စိတ်ထဲကယုံကြည်မခံယူမဆောက်တည်လို့ရှိရင်ပေးတဲ့သူကဘလောက်ပေးမရဘူးလေ။မလို့ဆိုတာပဲ။ဆိုပေမဲ့စိတ်ထဲမှာအဲ့လိုခုနလိုလေးစားစွာအော်ဘုရားကိုဗုဒ္ဓံတရဏကိစ္ဆာမိဘုရားကိုကိုးကွယ်ပါဓမ္မတရဏကိစ္ဆာမိတရားကိုကိုးကွယ်ပါသံဃာတရဏကိစ္ဆာမိသံဃာကိုကိုးကွယ်ပါအဲ့ဒီအခိုက်ကလေးမှာအဲ့ဒီလိုယုံကြည်စိတ်ကလေးထည့်လိုက်တာနဲ့ယုံကြည်စိတ်မထည့်ပဲနဲ့ဆိုဘုန်းကြီးတိုင်လိုက်တော့လိုက်ဆိုလိုက်တယ်စိတ်ထဲမှာဘာမှလည်းနားမလဲဘူးအာယုံလည်းမကြောက်ဗုဒ္ဓတရဏကိစ္ဆာမိဆိုတဲ့စကားလုံးကမင်းတို့အတွက်ဆန်းလားမဆန်းဘူးဒါပေမဲ့အဲ့လိုစိတ်ထဲလားနော်အဲ့လိုစိတ်ထဲလားအဲ့လိုစိတ်မထဲလို့ရှိရင်အရှိရဘုန်းကြီးကဘလောက်တိုင်းနဲ့ပေးတယ်ဆိုတဲ့အခါမှာပေးတဲ့သူကဘလောက်ပေးတယ်ယူတဲ့သူယူမှရတာလေသူကပါဇက်ကဆိုလို့လားဆိုတာစိတ်ထဲမှာအဲ့စိတ်မရှိတဲ့အတွက်ကြောင့်မရဘူးအဲ့တော့ပုဂ္ဂိုလ်ကဘလောက်ပဲပေးသူကဒီယုံကြည်နဲ့မခံယူမဆောက်တည်တဲ့အတွက်ကြောင့်မရပါဘူးတဲ့ကိုယ်တိုင်ကိုယ်ကြယုံကြည်ခံယူဆောက်တည်မှသာရတာပါဘုန်းကြီးကပေးမပေးဘုရားရှင်ရှေ့မှာသွားပြီးတော့ဗုဒ္ဓံတရဏကိစ္ဆာမိဘုရားကိုးကွယ်ပါဓမ္မံတရဏကိစ္ဆာမိတရားကိုးကွယ်ပါသံဃာတရဏကိစ္ဆာမိသံဃာကိုးကွယ်ပါဆိုကြအဲ့တော့တို့သီလပေးတိုင်းမှာလိုက်ဆိုနေတဲ့ကိုယ်တရဏဂုံကိုပြန်ဆန်းစစ်လို့ရတာပေါ့နော်ဒီလိုမျိုးဖြစ်သွားတဲ့အခါမှာတရဏဂုံစောင့်တည်တဲ့နေရာမှာလေနေရာမရွေးပါဘူးတဲ့ဘုရားရှိမှမဟုတ်ပါဘူးတဲ့ဇေဒီမှာတရဏဂုံယူလို့ရတယ်ပထိုးဖယားတို့စင်တုဒိတခုခုရှိမှာတော့မဟုတ်ရဟန်းတော်တပါးပါအထံမှာဒါမှမဟုတ်ရင်မိမိအလိုအလျောက်ဖြစ်စေဘာမှမရှိဘူးဘယ်မှမရှိဘူးဖယားဆိုတဲ့ဖယားလည်းမရှိတဲ့အရက်ဒေသဇေဒီမရှိတဲ့အရက်ဒေသတန်ဃာတော်လည်းမရှိတဲ့အရက်ဒေသဒီလိုနေရာမျိုးတွေကိုဘာသာကိုစောင့်ကြည့်လိုက်လို့ရတယ်စင်းလို့တော့မှစင်းလို့ဝယ်ဖို့အခက်အခဲဖြစ်တဲ့နေရာကိုဘာသာကိုဗုဒ္ဓံတရဏကိစ္ဆာမိဓမ္မံတရဏကိစ္ဆာမိသံဃာတရဏကိစ္ဆာမိနေရာမရွေးပါဘူးတဲ့ပုဂ္ဂိုလ်လည်းမရွေးပါဘူးဘုန်းကြီးပေးမှရတော့မဟုတ်ပါဘူးကိုယ်စိတ်နဲ့ကိုအဲ့လိုစောင့်တည်လိုက်လို့ရပါတယ်မိမိအလိုလျောက်ယုံကြည်ခံယူစောင့်တည်လို့ရှင်တရဏဂုံကိုမရဘူးဆိုတာမရှိပါဘူးရနိုင်တာကြီးပဲဖြစ်ပါတယ်တစ်ချိန်တစ်ခါတော့ခံယူစောင့်တည်ထားလို့ရှိရင်ဒီတရဏဂုံစိတ်ကိုမစွန့်သမျှကာလပတ်လုံးဗုဒ္ဓဘာသာဝင်အဖြစ်ကနေပြီးတော့အခြားဘာသာဝင်အဖြစ်ကိုမပြောင်းသမျှကာလပတ်လုံးအသက်ရှင်နေသမျှတရဏဂုံတည်ပါတယ်အဲ့ဒီစိတ်ကလေးဖြစ်အဲ့တော့ဒီလိုပြောရကြီးဆိုလို့ရှိရင်တို့တွေဘယ်အချိန်မှအဲ့ဒီတရဏဂုံကိုမေ့သွားကြလဲဒီလိုပြောရတရဏဂုံကိုမေ့သွားတဲ့အချိန်ဆိုတာကလူအတ္တကြီးလာတဲ့အချိန်မှာတရဏဂုံကိုမေ့သွားတယ်ကိုဖျားကိုကိုးဝယ်ထားမှန်ကိုတရားကိုကိုးဝယ်ထားမှန်ကိုတန်ခါကိုကိုးဝယ်ထားမှန်တတိမရတော့ဖျားလည်းဖျားရတရားလည်းတရားဒီရအဲ့ဒါဘာသူတရားဟောတာငါနဲ့ပါဆိုင်နေဆိုတဲ့ပုံစံမျိုးတွေအဲ့ဒါပြောတာတရားကိုကလေးစားတယ်ဆိုရင်တရားကိုလေးစားတဲ့စိတ်ဖြစ်နေတဲ့ပုဂ္ဂိုလ်ဟာတရားစကားကြားရင်နေဖို့မနေနိုင်နာဖို့နာမှာဘာကြောင့်လဲသူတရားကိုကိုးဝယ်ထားတယ်လေအဲ့တော့မင်းတို့တရားကိုကြားတယ်ကလုတ်တက်ပြီးတော့သွားတယ်ဆိုလို့ချင်းဒါကြောင့်ကိုယ်တပည့်တွေဘလို့
နင်တို့တရားလေးပါလေးဝင်လာကြအောင်ဘုရားကဆက်လုပ်ပြီးအဲ့ဒါနဲ့ပြီးနေတာမဟုတ်ဘူးတမင်ဆရာကခေါ်ရတာနားလည်လားတရားနာမအခုလည်းဒီလိုပဲလေဒီလိုရှင်းပြတာဒီလိုနားထောင်မှာအော်အဲ့လိုရှိတာပါလားသိတာလေမနာဘဲနဲ့ဘယ်ကအတိတွေနတ်ပြည်ရနေပြီလို့ဟုတ်လားအတိတွေကိုကောင်းတဲ့ကိုထိုးသွင်းပေးနေလားအတိတွေက automatic အလိုလိုပြည့်စုံနေကြတာတို့တွေတော့မှအမြဲတမ်းစားတွေကိုကျန်းနေဟိုတုတ်တန်ဒီတုတ်တန်ဟိုတုတ်တန်ဒီတုတ်တန်ဟာတရားစကားတစ်ခုနဲ့တစ်ခုနဲ့အမှတရားအသစ်တွေကိုလိုက်ရှာဘယ်တရားလေးတော့ဖြင့်လူတွေစိတ်ကိုအေးစေတယ်ဘယ်တရားလေးကတော့ဖြင့်တရားကိုရစေတယ်ဘယ်တရားလေးကတော့ဖြင့်ဉာဏ်ကိုပွင့်လင်းစေတယ်ငါလိုက်တရားတွေကိုအခုတည်းစူးစမ်းရှာဖွေပြီးတော့လုပ်နေရတော့ငါကိုယ်တိုင်ကြီးတော့မှဘုန်းကြီးကိုယ်တိုင်ကြီးတော့မှတရားကိုအဲ့လိုစီးပူးနေရတဲ့အချိန်အလိုလို automatic တရားပြည့်နေတဲ့သူတွေကတော့တရားပွဲရှိတယ်အနာမသိဟုတ်လားတရားတွေပြည့်အဲ့တော့အခုတွေ့ပြီလေဒီလိုမျိုးပေါ့ကိုကယုံကြည်နဲ့စောင့်တည်ထားမှသာတရဏဂုံတီးပါတယ်ဆိုတော့အဲ့ဒီမှာပါဇက်ကရွတ်လို့သာရွတ်နေပေမဲ့ကိုကတရားကိုတကယ်မယုံတဲ့လူဆိုရင်တရဏဂုံပဲတီးမလဲတရားကိုယုံတယ်တရားကိုတကယ်လေးကိုးပဲလားတရားတွေကပြောတဲ့စကားတွေကိုဒါမနေ့ကဆိုရင်မြင့်မြတ်သူတို့ဤစိတ်ထားနဲ့ပတ်သက်လို့ဘုရားရဲ့တရားတော်တွေထဲမှာအရှင်မကတ္တဗရဲ့အကြောင်းအရာတွေနဲ့ပတ်သက်လို့သူဘလို့စိတ်ထားတယ်ဆိုတဲ့အချက်ကိုတရားတော်တွေထဲကနေပြန်လေ့လာလိုက်တဲ့အချိန်မှာအော်သူတော်ကောင်းကြီးတွေဆိုတာဒီလိုကြည်ညိုဖို့ကောင်းပါလားစိတ်ကကြည်နူးမှုရပါတယ်တရားတရားကိုဖြစ်စေတယ်အေးချမ်းမှုကိုဖြစ်စေတယ်တရားဆိုတာပူလောင်မှုကိုဖြစ်စေတာမှမရှိတာတရားကိုလည်းတရားလို့ခေါ်တဲ့ပုဂ္ဂိုလ်တရားလို့ရှင်းပြတဲ့ပုဂ္ဂိုလ်စီမံဆိုတော့အေးချမ်းမှုကြီးပဲရနိုင်တဲ့ကိစ္စကိုတရားကိုယုံကြည်တယ်ဆိုတဲ့သူကတရားတန်ကြားတာနဲ့မနေနိုင်ပါဘူးအားတပည့်တရားတန်ကြားရင်နေနိုင်လားနေနိုင်ပါတယ်တော့အိမ်မှာဟလာအိမ်မှာပဲမပြီးသေးဘူးသူကဟောမဟုတ်ပဲအကိစ္စကလောအောင်မှာဟောတဲ့အခါလည်းရှိတာဟုတ်ညဘက်ဟောတာတော့ညဘက်ကြီးတော့ပဲထိုးနေတာမဟုတ်တာဟလားချွေးလေးသမားနဲ့ထားပခဲ့ညဘက်ထိုးတဲ့သူရှိရင်တော့ချွေးလေးသမားနဲ့ပဲထားပခဲ့ထားတော့ဒီလိုတရဏဂုံစောက်တည်တဲ့နေရာမှာဗုဒ္ဓံတရဏံကိစ္ဆာမိစတဲ့ပါဠိဘာသာဟာတဲ့တာမညပညာရှိပုဂ္ဂိုလ်တို့ဖွဲ့ဆိုထားသောစကားမဟုတ်ပါဘူးတဲ့ဗုဒ္ဓံတရဏံကိစ္ဆာမိဆိုတဲ့စကားလုံးကတာမန်ပညာရှိတွေရေးခဲ့တဲ့စာမဟုတ်ဘူးတဲ့ဖယားရှင်ကိုတော်တိုင်ရှင်ယဟန်ပြုဖို့ရာအတွက်ခွင့်ပြုတော်မူတဲ့နေရာကနေစပြီးတော့ပေါ်လာတာဖယားကရှင်ယဟန်ပြုမယ်ဆိုရင်တရဏဂုံယူစေဖယားပြညတ်လိုက်လို့ဖယားချမှတ်လိုက်လို့ပေါ်လာတဲ့စကားလုံးပါအဲ့တော့ရှင်ယဟန်ပြုဖို့ခွင့်ပြုတော်မူရာကနေစပေါ်လာတဲ့အတွက်ကြောင့်တရဏဂုံစောင့်တည်ကြတဲ့နေရာမှာလူဝိကြောင်တွေအတွက်ပါဠိဘာသာနဲ့ဖြစ်စေအခြားမြန်မာအင်္ဂလိပ်ဂျပန်စတဲ့နှစ်သက်ရာဘာသာစကားတစ်မျိုးမျိုးနဲ့ဖြစ်စေလိုအပ်တယ်လို့ရွတ်ဆိုပြီးတော့စောင့်တည်နိုင်ပါတယ်လူတွေအတွက်အဲ့တော့လူတွေအတွက်ကိုအဲ့ဒီလိုဆိုပေမဲ့ပါဠိလိုရွတ်ရင်ဘာအကျိုးရှိလဲဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဘာအကျိုးရှိလဲနိရုတ္တိပฏิသံဗိဓာလို့ခေါ်တဲ့ဒီဘက်ကအဲ့ဒီပါဠိနဲ့ပတ်သက်ပြီးတော့ဘုရားဟောတော်တရားတော်များကိုအလိုလိုရနိုင်တဲ့ပฏิသံဗိဓာ၄ပါးယဟန္တာဖြစ်တဲ့အခါမှာနိရုတ္တိပฏิသံဗိဓာဆိုတဲ့ဒီဘာသာစကားတွေကျွမ်းကျင်တဲ့ပฏิသံဗိဓာတစ်ခုရှိတယ်အဲ့ဒီပฏิသံဗိဓာတစ်ခုကိုရနိုင်ဖို့ပါရမီအကျိုးမှာပါဠိလိုရွတ်တာအကျိုးရှိပါတယ်ပရိသံဗေဒ၄ပါးမှာတစ်ပါးကိုရဖို့အကြောင်းဖြစ်နိုင်တယ်။ဒီလိုဒီပရိသံဗေဒဉာဏ်အခြေခံရရေးအတွက်အထောက်အကူဖြစ်စေနိုင်တဲ့အတွက်ပါဠိဘာသာဖြင့်ရွတ်ဆိုစောင့်တည်နိုင်ရင်တော့အကောင်းဆုံးပါပဲ။ရှင်သာမဏေပြုလို့တဲ့သူတွေအတွက်ကြတော့မာဂရဘာသာလို့ခေါ်တဲ့ပါဠိဘာသာတစ်မျိုးတည်းပဲရွတ်ဆိုစောင့်တည်ခွင့်ရှိပါတယ်။အဲဒီလိုပဲဘုရားကပြညတ်ပေးခဲ့တယ်။ဒီလိုရွတ်ဆိုစောင့်တည်တဲ့နေရာမှာလည်းထံကရိုင်းကြကြပီပီတတရွတ်ဆိုရပါတယ်ထံကရိုင်းကြကြဆိုတာတို့အခရာတွေမှာဒုတိယစလုံးနဲ့သရုပ်ထစလုံးကသူကဖိပြီးဆိုရတာအတန်နဲ့
ဖိပြီးတော့အတန်နဲ့လေးပြီးတော့ဆိုရတယ်ဥပမာအဖြစ်ကခကဂငါတော့မင်းတို့ကခကငါနော်ကခကငါဒုတိယစလုံးဖြစ်တဲ့ခခွေးဆိုခအဲ့လိုနည်းနည်းထန်နေဆိုရတယ်ကငယ်ကပေါ့ပေါ့လေးကကြီးကြတော့ဂအဲ့တော့ကခကငါစာလုံးစလိုက်စာခွဲစမြင့်ဆိုညမှာဆိုရင်လေဒုတိယစလုံးနဲ့စတုထစလုံးကအဲ့လိုဖိဆိုရတယ်အဲ့တော့စာလုံးကစာလိုက်ကြတော့စာခွဲရရိုးရိုးစမြင့်ဆိုကြတော့ဇညကညအဲ့တော့ထွက်လိုက်တော့ဇညအဲ့လိုဖြစ်သွားတယ်တောင်ဝထဆင်တွေကိုတာတွေတောက်ချိုင်နာငယ်မှာလေဒုတိယစလုံးနဲ့စတုထစလုံးကဖိဆိုရတော့တထဒနာအဲ့လိုစလုံးမျိုးကိုထန်နဲ့ကြိုင်းနဲ့ထန်ပိပိတတရွတ်ဆိုရမယ်ဆိုတော့ဗုဒ္ဓံမှာတောက်ချိုင်ကစတုထစလုံးဖြစ်တော့ဗုဒ္ဓံလို့ရွတ်တယ်တရဏံကတော့အကုန်လုံးတကောရကောနာကောကဒုတိယစလုံးစတုထစလုံးမဟုတ်တဲ့အတွက်ကြောင့်တရဏံဂစ္ဆာမိမှာစလိုက်လေဒုတိယစလုံးဖြစ်နေတဲ့အတွက်ကြောင့်ဂစ္ဆာမိဆိုတာအဲ့တော့တရဏဂုံယူပြီးတော့ရှင်းပြမဲ့သူတွေအတွက်ကတော့ထံကရိုင်းပြီးမှဖြစ်ပါမယ်ဒါကြောင့်တို့ဆိုလို့ရှိရင်ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မမှာတောက်ချိုက်ကဝတ်ငါးလုံးဝတ်ထဲမှာသူကကာကြီးခါဝေကံကကြီးငါးလုံးအစုလေးတွေလောက်ထားတာဟုတ်ငါးလုံးထဲမှာတောက်ချိုက်ပြီးဒုတိယစလုံးဖြစ်နေတဲ့အတွက်ကြောင့်တောင်ကုထစလုံးဒါပဲတောက်ချိုက်ဆိုတော့စရုဒ္ဓစလုံးဖြစ်နေတဲ့အတွက်ကြောင့်ဓမ္မမှာဒါကဖိဆိုရမှာဓမ္မံတရဏံဂစ္ဆာမိတန်ခါမှာကြတော့ကာကြီးကာကြီးခါပဲကကာကြီးဆိုတော့စရုဒ္ဓစလုံးဖြစ်တဲ့အတွက်ကြောင့်သံဃံတရဏံဂစ္ဆာမိလို့အဲ့ဒီလိုကိုရင်တို့ပါတော့ရှင်သာမဏေပြုမယ်ဆိုရင်တရဏဂုံကိုထန်နဲ့ကြိုင်းနဲ့ရောရပါမယ်တရဏဂုံစောင့်တည်တဲ့နေရာမှာနီးလေးနီးရှိပါတယ်ဗုဒ္ဓတရဏဂစ္ဆာမိစသဖြင့်ရွတ်ဆိုပြီးတော့တရဏဂုံစောင့်တည်နီးကနေပြီးတော့တပါတရဏဂုံစောင့်တည်နီး၄မျိုးကိုကျမ်းဂန်တွေမှာပြဆိုထားတယ်အဲ့ဒီတရဏဂုံစောင့်တည်နီး၄မျိုးကတော့နံပါတ်1နီးကဖယားတရားတန်ခါယရဏမြတ်၃ပါးအားယုံကြည်စိတ်ဖြင့်မိမိကိုယ်ကိုအနှင်းခြင်းအတ္တတန်နေယတနာအတ္တမိမိကိုယ်ကိုတန်နေယတနာမိမိကိုယ်ကိုအနှင်းတာအဲ့တော့မိမိကိုယ်ကိုအနှင်းပြီးတော့ယူတဲ့တရဏဂုံအတ္တတန်နေယတနာတရဏဂုံပေါ့ကိုယ်ကိုဖယားတရားတန်ခါစီကိုအနှင်းပြီးတော့ယူတဲ့တရဏဂုံကနံပါတ်1နည်းတရားအားထုတ်သူတို့မိမိခန္ဓာကိုယ်အပေါ်တွေ့တာမှုမရှိအောင်ဘုန်းတော်ကြီးသောမြတ်စွာဘုရားတပည့်တော်၏ဤခန္ဓာကိုယ်ကိုမြတ်စွာဘုရားအားစွန့်လှူအနှင်းပါ၏ဘုရားလို့ကမ္မထမ်းမစည်းဖြန်းပြီးမိမိကိုယ်ကိုစွန့်လှူခြင်းမျိုးဖြစ်ပါတယ်။ဒါဗုဒ္ဓတရဏဂစ္ဆာမိသို့သောနေ့ကတပါးနောက်ထပ်၄နေ့ဓမ္မပရမတ္ထနေ့ရတို့တရားစခန်းမှာပထမဆုံးပရိက္ခဏယူတဲ့အခါမှာရှင်ဘုရားတပည့်တော်ဤခန္ဓာ၅ပါးယုံနဲ့တရားအားဤကမ္မထံတရားပွားများအားထုတ်စဉ်ကာလအတွင်းနဲ့မြတ်စွာဘုရားထံအနှင်းလူရမ်းပါ၏ဘုရားဆိုအဲ့ဒါတရဏဂုံယူတာပဲကိုအနှင်းတဲ့အတ္တတန်နေယတနာတရဏဂုံနံပါတ်2နေ့ကဘုရားတရားတန်ခါယရဏမြတ်၃ပါးမှတပါးကိုယ်ွယ်လဲလျောင်းရာမိခိုအားထားရာမရှိပါယရဏမြတ်၃ပါးသာလျင်ကိုယ်ွယ်လဲလျောင်းမိခိုအားထားရာရှိတယ်လို့ခံယူတဲ့တပ္ပရာယနာတရဏဂုံလို့ရှိတယ်ဒီယရဏ၃ပါးပဲကိုယ်ွယ်ရရှိတယ်ဒီယရဏ၃ပါးပဲလဲလျောင်းရာရှိတယ်ဒီယရဏ၃ပါးကလွဲလို့ကျန်တာဘာမှမရှိဘူးဆိုပြီးတော့ခံယူတဲ့တပ္ပရာယနာတရဏဂုံသောတာပန်အာလဝကဘလူကြီးဘလူဘဝမှာတအားကြံတမ်းပေမဲ့ဖရာတရားနာပြီးသောတာပန်ဖြစ်လိုက်တာနဲ့တပြိုင်နက်သူ့မှာတခြားကိုယ်ွယ်ရမထားတော့ယရဏမြတ်သုံးပါးအပေါ်မှာပဲတအားအားထားယုံကြည်စိတ်နဲ့မျိုးသိပ်ပြီးတော့တောင်ထားနိုင်စွာမရှိတဲ့အတွက်ကြောင့်တပည့်တော်သည်ရောက်လေရအရတိုင်း၌ဖရာရှင်အား
အမြဲရှ िख ိုးပူဇော်လျက်တရားတော်မြတ်ကိုလည်းအလွန်ကောင်းမြတ်သောတရားလို့ပြောဆိုပြီးတော့လှည့်လည်သွားလာနေထိုင်ပါမယ်လို့အဲ့ဒီလိုဘုရားစီမှာဝန်ခံပြီးတော့တရဏဂုံယူတဲ့နေ့ရက်တနေ့ကြီးညိုလို့အားကြီးလို့ဒါလည်းပဲကိုယ်ွယ်လဲလဲအောင်စိတ်ကရတအားဝမ်းသာသွားတယ်ဘုရားတရားကိုနာလိုက်ပြီးတော့ဘုရားရဲ့ဆုံးမမှုကိုယူလိုက်ပြီးတော့ဒီအာလဝကဘလူသောတာပန်ဖြစ်သွားတဲ့အချိန်မှာမြတ်စွာဘုရားလည်းတအားကြီးညိုတယ်ကြီးညိုတော့တပည့်တော်ရောက်နေရတိုင်းမှာအရှင်ဘုရားကိုအမြဲရှိခိုးပါမယ်ဘုရားရောက်တဲ့ဘယ်နေရာရောက်ဒါကြောင့်ရှေးသူတော်ကောင်းတွေကကိုယ်ဆရာသမားရှိတဲ့ဘက်ကိုကောင်းထားအိတ်ကြဆိုကြပါစို့တို့ကဒီအရက်ကနေပြီးတော့ဟိုဘက်အရက်ဆိုရင်ဆရာဒီအရက်မှာရှိလို့ဒီဘက်ကိုကောင်းထားအိတ်တယ်ဟိုဘက်အရက်ကလို့ဆိုရင်ဆရာဒီအရက်မှာရှိလို့ဒီဘက်ကိုကောင်းထားအိတ်တယ်အဲ့ဒီလိုမျိုးအိတ်တယ်အဲ့လိုမျိုးဆိုတော့ရောက်တဲ့နေရာကနေပြီးတော့ရှင်ဘုရားရှိတဲ့နေရာကိုမှန်းပြီးတော့တပည့်တော်ရှ िख ိုးအိတ်ပါမယ်ရှ िख ိုးပါမယ်ပြီးတော့ရှင်ဘုရားဟောသောတရားတော်တွေအင်မတန်ကောင်းကြောင်းလူတွေကိုနတ်တွေကိုတွေ့တဲ့နေရာတိုင်းမှာတပည့်တော်လိုက်ပြောပါမယ်အဲ့လိုပြောရင်းနဲ့သွားလာနေထိုင်ပါမယ်အဲ့ဒါတပ္ပရာယနာတရဏဂုံလို့ခေါ်တယ်ဘုရားတရားတန်ခါမှာတခြားကိုယ်ပဲမရှိပါလို့ခံယူထားလိုက်တာနံပါတ်3တရဏဂုံမျိုးကြတော့ဘုရားတရားတန်ခါယရဏမြတ်3ပါးဤတပိအဖြစ်ကိုခံတဲ့တိတ်တဘာဝုပကမနတရဏဂုံတိတ်တဆိုတာတပိဘာဝဆိုတာဖြစ်တာတပိအဖြစ်ကိုဥပကမနစိကတ်တပိအဖြစ်အနေနဲ့ဘုရားရဲ့တပိဖြစ်ပါတယ်တရားရဲ့တပိဖြစ်ပါတယ်တန်ခါရဲ့တပိဖြစ်ပါတယ်လို့အဲ့ဒီလိုခံယူလိုက်တဲ့တရဏဂုံကတိတ်တဘာဝုပကမနတရဏဂုံလို့တတိယမြောက်တရဏဂုံထွက်တယ်အဲ့တော့အရှင်မဟာကတ္တပရဲ့ယရဏမြတ်3ပါးအပေါ်မှာတကယ်ဘုရားတကယ်တရားတကယ်တန်ခါအစစ်အမှန်တွေဖြစ်ပါတယ်ယုံကြည်သက်ဝင်ပြီးတော့ဘုရားရှင်ကိုမြင်လင်းမြင်ချင်းတပိအဖြစ်မှတ်တော်မူပါလို့တပိခံလျှောက်ထားပြီးတော့တပိအဖြစ်ကိုတန်းခံလိုက်တာမြတ်စွာဘုရားကိုမြင်ပြီးတော့အရှင်မဟာကတ္တပတောထွက်လာပြီးဘုရားကြိုးနေတာဘုရားကိုမြင်လိုက်တယ်ဘုရားကတတိယတပိဖြစ်လာမယ်လို့တောထွက်လာပြီးဆိုတော့အဲ့ဒါသွားကြိုးနေတာကြိုးနေတော့ဘုရားကသူမြင်လိုက်တာနဲ့တပည့်နဲ့အရှင်မကတ္တပလောင်လိုက်ရတန်းပြီးတော့တပည့်တော်အရှင်ဘုရားရဲ့တပည့်အဖြစ်သတ်မှတ်ပါအဲ့ဒီလိုတပည့်ခံပြီးတော့ယူတဲ့တရဏဂုံကတိတ်တဘာဝုပကမနတရဏဂုံလို့ရှိပါတယ်နံပါတ်4တရဏဂုံနောက်တနည်းကဘုရားတရားတန်ခါယရဏမြတ်3ပါးကိုရိုသေလေးမြတ်စွာရှ िख ိုးခြင်းပဏိပါဒတရဏဂုံတဲ့သူကရှ िख ိုးတယ်အမြဲတမ်းရှ िख ိုးတာဘုရားရှင်ခြေတော်ကိုခေါင်းနဲ့တိုက်ပြီးတော့ပါးစပ်ကလေးနဲ့စုပ်ပြီးတော့လက်ကလေးနဲ့အာရပါရဆုပ်နေပြီးတော့အဲ့ဒီလိုရှ िख ိုးတာအရှင်ဘုရားတပည့်တော်ဗျမ္မာယုပုံနာပါဘုရားလို့ဗျမ္မာယုပုံနာကြီးရှ िख ိုးနေဗျမ္မာယုပုံနာကြီးကမြတ်စွာဘုရားရဲ့မြတ်စွာဘုရားကိုတအားကြည်ညိုတဲ့အတွက်ကြောင့်မလို့မြတ်စွာဘုရားကိုသူ့နာမည်လေးကိုသူပြောပြပြီးတော့တပည့်တော်ကဘသူပါဘုရားလို့ပြောပြီးကြောတာမှာရိုးရိုးသေးသေးလေးခြေမြတ်စွာဘုရားရဲ့ခြေပမိုးလေးကိုကောင်းနဲ့တိုက်ပြီးတော့သူ့နှကန်းလေးနဲ့စုပ်လိုက်တယ်ပြီးတော့လက်ကလေးနဲ့ဒီလိုလေးသတ်ပေးပြီးတော့ဒီလိုရှ िख ိုးတာအဲ့ဒါကိုပဏိပါဒတရဏဂုံလို့ခေါ်တယ်ရှ िख ိုးတာတော့ရိုးရိုးတန်းတန်းပေါက်နဲ့ရှ िख ိုးလိုက်တာခြေပမိုးလေးကိုလာဒီလိုထိအဲ့တို့တွေလည်းအဲ့ဒီလိုရှ िख ိုးတဲ့သူတွေနဲ့ခဏခဏတွေ့တယ်တအားကြည်ညိုတအားလေးစားသွားလို့ရှိရင်ခြေပမိုးကိုလာပြီးတော့ခေါင်းနဲ့တိုက်တယ်နှစ်ဖူးနဲ့တိုက်တယ်စကားမဆက်ငါ့ကိုဆိုလို့ရှိရင်ငါအထော်ဆိုအဲ့လိုပဲအမြဲရှ िख ိုးတာရှ िख ိုးတော့မယ်ပြန်တော့မရောက်တဲ့အခါပဲဖြစ်ဖြစ်အဲ့ခြေပမိုးတိုက်ပြီးရှ िख ိုးရမှာသူကျင့်တတ်တယ်သူအဲ့လိုရှ िख ိုးရင်ငါတောင်းဝင်ကြီးတယ်သူအဲ့လိုရှ िख ိုးပြီးသူစိတ်ထဲမှာအဲ့ဒါတရားနှလုံးသွင်းထားလိုက်တော့သူရှ िख ိုးထိုက်အောင်အဲ့တော့အဲ့လိုမျိုးလာရှ िख ိုးတာဒီအဲ့ဒါဒီပဏိပါဒတရဏဂုံလို့ခေါ်တယ်ကိုရီးယားတော့တန်ခါဆိုတဲ့ခိုင်ထဲမှာပဲပါမှာသူအခုပြောတာကဘုရားရဲ့တရားရဲ့တန်ခါရဲ့မှာဘုရားနဲ့တွေ့တဲ့အခါတန်ခါနဲ့တွေ့တဲ့အခါခြေပမိုးကိုနှစ်ဖူးလေးနဲ့တိုက်နှကန်းလေးနဲ့ပါနမ်းလိုက်သေးတယ်နှကန်းလေးနဲ့ပါနမ်းပြီးတော့လက်ကလေးနဲ့သေးသေးချာချာဆုပ်နေပြီးတော့အဲ့တော့ဒီလိုမျိုးရှ िख ိုးတာကိုအဲ့ဒါပဏိပါဒတရဏဂုံ၄ပါးဖြစ်သွားအဲ့တော့မသိသေးတဲ့နောက်ထပ်တရဏဂုံ၄နည်းပေါ့ဟုတ်လားအဲ့လိုမျိုးနဲ့အချို့အားဖြင့်ဆိုလို့ရှိရင်ယရဏမြတ်3ပါးကိုယုံကြည်စိတ်နဲ့မိမိကိုယ်ကိုအနှင်းခြင်းယရဏမြတ်3ပါးကိုမိခိုအားထားခြင်းယရဏမြတ်3ပါး၏တပြည့်အဖြစ်ကိုခံယူခြင်းယ
ယရဏမြတ်သုံးပါးကိုရိုသေးစွာရှိခိုးခြင်းဆိုပြီးတော့၄မျိုးမှာတစ်မျိုးမျိုးနဲ့စောင့်တည်ရင်တဲ့ဗုဒ္ဓတရဏကိစ္စမေးလို့မရွတ်တောင်မှတရဏဂုံတည်သွားတယ်နော်အဲ့တော့နောက်ထပ်ပြောလိုက်တဲ့လေတွေကိုပြန်ပြောပြပထမတနည်းကယရဏသုံးပါးကိုယုံကြည်စိတ်နဲ့မိမိကိုယ်ကိုအနှင်းတာတရားထိုင်ကနေပြိကံယူတာဘုရားတပည့်တော်ကြီးယုံနာနှစ်ပါးအားမြတ်စွာဘုရားအားအနှင်းလူနာမိုက်ဘုရားအဲ့တနည်းနောက်တစ်ခုကယရဏမြတ်သုံးပါးကိုမိခိုအားထားလိုက်တာအားထားစိတ်ထားလိုက်တာတနည်းနောက်တစ်ခုကယရဏမြတ်သုံးပါးရဲ့တပည့်အဖြစ်ခံယူလိုက်တာတနည်းနောက်ဆုံးတနည်းကတော့ယရဏမြတ်သုံးပါးကိုရှိခိုးတဲ့အခါမှာရိုးရိုးသေးသေးလေးရှိခိုးတာလက်ကလေးနှစ်ခုကျမ်းမြင်နဲ့ချက်ထီသွားနှစ်ဖူးလေးပါထီကြကြနနငင်ငင်လက်သက်ကလေးဒီလိုအတရားအမှတ်ကလေးပါပြီးတော့ရှိခိုးလိုက်တာအဲ့ဒါရိုးသေးစွာနဲ့ရိုးရိုးကြိုးကြိုးလေးရှိခိုးလိုက်တာအဲ့ဒါတရဏဂုံတည်သွားတာပဲတရဏဂုံပြတ်တဲ့ရှိခိုးခြင်းနဲ့မပြတ်တဲ့ရှိခိုးခြင်းဆိုတာသိရမယ်ယရဏသုံးပါးကိုရိုးသေးလေးနဲ့ဆိုတာရှိခိုးတဲ့တရဏဂုံနဲ့ဆက်ပြီးတော့ရှိခိုးခြင်း၄မျိုးကိုသိအပ်ပါတယ်ဘယ်လိုမျိုးရှိခိုးတာလဲဆိုတော့ဆွေမျိုးအဖြစ်နဲ့ရှိခိုးခြင်းညာတိကြောက်လို့ရှိခိုးခြင်းဘယဆရာဖြစ်လို့ရှိခိုးခြင်းအာစရိယမြတ်သောအလူခံပုဂ္ဂိုလ်အဖြစ်ဖြင့်ရှိခိုးခြင်းတက္ခိနိယရှိခိုးနည်း၄မျိုးရှိပါတယ်ပြန်ပြောပြဆွေမျိုးမလို့ရှိခိုးတာငါတို့အမျိုးဘုံကြီးဆိုပြီးတော့ရှိခိုးတာငါတို့အမျိုးဖျားဆိုပြီးတော့ရှိခိုးတာအဲ့ဒါကတနည်းနောက်တနည်းကကြောက်လို့မရှိခိုးလို့ရှိရင်ဒါကြောင့်ငါ့ကိုအပြတ်ရှာပါအောင်မယ်ငါ့ကိုတမျိုးမျိုးသူကြံအောင်မယ်ကြောက်လို့ရှိခိုးရမကောင်းတတ်လို့ရှိခိုးတယ်သုံးကဆရာမလို့ရှိခိုးတယ်ဒါလည်းပဲငါမင်းတို့ဆရာဖြစ်နေတဲ့ခါကျတော့ဟုတ်လားမဟုတ်လေရှိခိုးရမှာဆရာမလို့ရှိခိုးတယ်မြတ်သောအလူခံပုဂ္ဂိုလ်အဖြစ်နဲ့ရှိခိုးခြင်းနံပါတ်၄အဲ့ဒီလို၄မျိုးရှိခိုးတဲ့နေရာမှာနောက်ဆုံးမြတ်သောအလူခံဒက္ခိဏိယခုံကိုမှန်းပြီးတော့လေယာမြေကောင်းတော်ပဲဖြစ်တယ်သူ့ကိုလူရင်အကျိုးကြီးမယ်အဲ့လိုယုံတာဘုရားကိုလူရင်အကျိုးကြီးမယ်ဒီတန်ခါကိုလူလို့ရှိရင်အကျိုးကြီးမယ်ဘာကြောင့်လဲလောဘနဲ့အောင်ကြိုးစားနေတယ်ဒေါသနဲ့အောင်ကြိုးစားနေတယ်မောဟနဲ့အောင်ကြိုးစားနေတယ်ဒါကြောင့်မလို့သူ့ကိုလူရင်အကျိုးကြီးပါလားဆိုကြီးညိုစိတ်နဲ့ဒက္ခိဏိယပုဂ္ဂိုလ်အဖြစ်နဲ့ရှိခိုးခြင်းတစ်မျိုးသာလေတရဏဂုံမြောက်သောရှိခိုးခြင်းဖြစ်ပါတယ်အဲ့တစ်မျိုးနဲ့ပဲတရဏဂုံမြောက်တယ်ဆွေမျိုးမလို့ရှိခိုးတဲ့တရဏဂုံမမြောက်ကြောက်လို့ရှိခိုးတာတရဏဂုံမမြောက်ဆရာမလို့ရှိခိုးတာတရဏဂုံမမြောက်သူ့ကိုလူတာအလူခံပုဂ္ဂိုလ်ကြီးပါလားအလူခံထိုက်သောပုဂ္ဂိုလ်ပါလားအလူခံထိုက်တဲ့ခုံနဲ့ပြည့်စုံသောပုဂ္ဂိုလ်ပါလားရှိခိုးရတာတရဏဂုံမြောက်ပါတယ်အဲ့တော့ကျန်တဲ့ရှိခိုးခြင်း၃မျိုးတော့ကတော့တရဏဂုံမမြောက်ပါဘူးတဲ့ရှိခိုးခြင်းကြောင့်တရဏဂုံပြည့်ရနိုင်လည်းပဲတခြားသောဒိဋ္ဌိတွေနတ်တွေဖျားတွေစတာတွေကိုတကယ်မြတ်တဲ့အလူခံဒက္ခိဏိယပုဂ္ဂိုလ်ဖြစ်ဖြစ်ရှိခိုးလိုက်လို့ရှိရင်တော့ဒီဘက်မှာယူထားတဲ့တရဏဂုံပြတ်ပါတယ်အဲ့တော့နတ်တွေပါတယ်ရှိခိုးတာရှိတာဟုတ်ရှိခိုးတာရှိတဲ့အခါမှာတခြားသောဘာသာခြားဒိဋ္ဌိနတ်ပြီးတော့တခြားဘာသာရဲ့ဖျားအဲ့ဒါကိုကအလူခံထိုက်သောပုဂ္ဂိုလ်ပဲဆိုတဲ့ဒက္ခိဏိယကုံကိုမှန်ပြီးရှိခိုးမိလိုက်မယ်ဆိုရင်သိကြည်ညိုလွန်အားကြီးပြီးရှိခိုးလိုက်မယ်ဆိုရင်တော့ဒီဘက်ကယူထားတဲ့တရဏဂုံပြတ်သွားပြီဖျားတရားတန်ခါကိုကိုးကွယ်ထားတဲ့တရဏဂုံပြတ်သွားပြီအဲ့တော့နတ်ကိုတို့ဆရာတော်တွေဆရာသမားတွေဒီဘက်ကတို့ AI လက်ဖွဲ့လုပ်တဲ့ဆရာတော်တွေသူတို့တွေညွှန်ကြားတာတော့တခုခုလုပ်လို့ရရကျေတော့မယ်ဆိုလို့ခြေလိုက်တယ်ဗလီနတ်စာအနေနဲ့ပူဇော်တယ်ဆိုတဲ့ပုံစံမျိုးတော့ပူဇော်လိုက်တယ်မရှခုနဲ့ရှခုရင်သူလွှမ်းမိုးသွားလိုက်တယ်ဒါမျိုးအဲ့လိုမျိုးပြောတယ်ငါဆရာတော်အဲ့လိုမျိုးညွှန်ကြားတယ်ဘာလို့လက်ကိုလည်းတော့မချေလိုက်ပါနဲ့လူတွေကိုပြောရင်လည်းအဲ့တိုင်းလုံးမချေလိုက်ပါနဲ့ဒီလိုမျိုးပြောတယ်အဲ့လိုဆိုတော့တရဏဂုံပြတ်တယ်ဆိုတာအကျန်တဲ့ပုဂ္ဂိုလ်ကိုအဲ့လိုအခုဖရာကိုကြီးညိုတယ်လို့မျိုးကြီးဒက္ခိဏိယပုဂ္ဂိုလ်ပါလားဆိုတဲ့အလူခံထိုက်တဲ့ပုဂ္ဂိုလ်ဆိုပြီးရှိခိုးလိုက်ရင်တော့ဒီဘက်ကတရဏဂုံပြတ်သွားပါမယ်ပြီးလို့ရှိရင်ဆွေမျိုးသက်ကြီးဝါကြီးဖြစ်လို့ရှိခိုးတာကြောက်လို့ရှိခိုးတာဆရာဖြစ်လို့ရှိခိုးတာဆိုတဲ့ရှိခိုးခြင်းတွေမှာတော့တဲ့တခြားပုဂ္ဂိုလ်ပေါ့တခြားသောနတ်တခြားသောဖယားတခြားသောဒိဋ္ဌိကိုဆွေမျိုးမလို့ရှိခိုးတာတရဏဂုံဒီဘက်ကတရဏဂုံမပြတ်ဘူးတဲ့ပြီးတော့ကြောက်လို့မလို့ရှိခိုးတာနတ်ကိုကြောက်လို့ရှိခိုးလိုက်တာတ
တက်ခိနေရကုံကိုမှန်ပြီးတော့ရှက်ကိုလိုက်တာမဟုတ်လို့ချင်းသူ့မရှက်ကိုရင်ကြိုင်မှာဆိုလို့နက်ကမြတ်ဝါထတယ်လာပြနေငါမပူဇော်ဘူးလားမပူဇော်ဘူးလားဆိုတော့အဲ့ဒါကိုယ်ဒုက္ခပေးမှာဆိုလို့ရှက်ကိုလိုက်တယ်ကြောက်လို့သူ့ရှက်ကိုလိုက်တာဒီဘက်ကတရဏဂုံမပြတ်ပါဘူးတဲ့ပြီးလို့ရှိရင်ကြောက်လို့လေပါရမယ်ဆရာမလို့ရှက်ကိုလိုက်တာတခြားဘာသာဆရာဖြစ်နေတယ်ကိုယ့်ရဲ့ဆရာဖြစ်လို့မလို့ငယ်ဘဝအကြောင်းဆရာတော်လည်းကောင်းပေါ့ကွာဖြစ်ခဲ့လို့ရှစ်ခိုးလိုက်တယ်ဒီဘက်ကတရဏဂုံမပြတ်ပါဘူးတဲ့ဖယားစသည်ကိုပြစ်ပယ်ရမရောက်တဲ့အတွက်ကြောင့်တရဏဂုံမပြတ်ပါဘူးအဲ့တော့နတ်တွေကိုဦးဇော်ဘာသာရှစ်ခိုးတဲ့နေရာမှာဖယားစတော်ယရဏမြတ်၃ပါးကိုပြစ်ပယ်ပြီးနတ်ကိုပဲအလေးအမြတ်ထားမယ်ဆိုလို့ရှိရင်ဒါတဲ့တရဏဂုံပြတ်တာပါတို့ဖျားစက်တက်ပို့ပြီးတော့မြင်နေတာဖျားစက်တက်ပို့ပြီးတော့ခမ်းနားနေတာတို့ဖျားကိုသိပြီးတော့အလေးအနက်မထားတော့တာမျိုးလုံးမသာတရဏဂုံပြတ်တာပါတဲ့ဖျားကိုမပြစ်ပယ်တဲ့များကာလပတ်လုံးယရဏသုံးပါးကိုမပြစ်ပယ်တဲ့များကာလပတ်လုံးမပြတ်ပါဘူးတဲ့ယရဏသုံးပါးကိုမပြစ်ပယ်ဘဲနဲ့လောကကြီးပွားရာကြီးပွားကြောင်းအဖြစ်နတ်တွေကိုပူဇော်ပသရှ िख ိုးကြတဲ့နေရာမှာကဒီဘက်ကတရဏဂုံမပြတ်ပါဘူးတဲ့ဒါပေမဲ့တင်မောပြက်လို့အလောင်းတော်ဇနကမင်းသားပင်လယ်ကျောမှာမျောနေရတဲ့အချိန်မှာနတ်ကိုရှင်မခိုးပဲ9ရက်ပတ်လုံးဥပုသ်ဆောင်တုံးခဲ့တဲ့ဇနကမင်းသားကိုသာတဲ့မဏိမေခလာနတ်သမီးကကဲတာပါနတ်ကိုရှိခိုးတဲ့သူတွေအကုန်လုံးသေကုန်ကြတယ်ဆိုတဲ့ဇက်ကလည်းရှိတယ်ဇနကဆမ်းမှာလာပါတယ်ဇနကဆမ်းမှာကျန်တဲ့ပုဂ္ဂိုလ်တွေသူတို့ကိုယ်ွယ်တော့နတ်တွေတင်မောကြီးလက်ပြက်တဲ့ပြက်ပေါ့ကိုယ်ွယ်ဆိုင်ရနတ်တွေကဲကြပါလို့လောက်တာအဲ့လူတွေအကုန်လုံးသိဒီဇနကမင်းသားကြတော့9ရက်လုံးဥပုသ်ဆောင်9ရက်လုံးဥပုသ်ဆောင်ထားတဲ့ဒီတင်မောပေါ်မှာဥပုသ်ဆောင်ထားပြီးတဲ့အခါကျတော့ဒိဋ္ဌံလှုပ်လိုက်ပြီးတော့ပြိလက်ဖြတ်ကူတဲ့သူ့ကိုသာနတ်ကကဲသွားတာပါတဲ့နတ်ကိုရှိခိုးတဲ့သူတွေကိုနတ်ကဲမသွားပါဘူးတဲ့မဏိမေခလာနတ်သမီးတွေအရှင်ဇနကဘုရားလောင်းဇနကမင်းသားကိုသာကဲသွားတာပါတဲ့အဲ့ဒါကိုကြည်ပြီးတော့ယုံရင်လည်းကြည်ယုံပါဆိုပြီးတော့ရှင်းသူတော်ကောင်းတွေကရေးပေးတယ်ငါပြောတာမဟုတ်ဘူးနော်အဲ့လိုမျိုးရှိတယ်အဲ့တော့ခုနပြောတဲ့အတိုင်းဘုရားကိုမပြစ်ပင်ရင်တရဏဂုံမပြတ်ဘူးဆိုတဲ့အချက်ကလေးကိုမှတ်ထားပြီးတော့တရဏဂုံခံယူစောင့်တည်တဲ့နေရာမှာခံယူစောင့်တည်တိုင်းတရဏဂုံမြောက်တာမဟုတ်ပါဘူးတဲ့တရဏဂုံမြောက်မှုမှာတဲ့အခုအချက်2ချက်ပြောပြပါမယ်ကိုယ်ွယ်ခံတဲ့ဘက်မှာကိုယ်ွယ်ရဝတ္ထုကတကယ်ယရဏမြတ်3ပါးဖရာတရားတန်ခါအစစ်အမှန်ဖြစ်ရမယ်နံပါတ်1ချက်ကကိုယ်ွယ်လိုတဲ့ပုဂ္ဂိုလ်ဘက်မှာကိုယ်ွယ်မဲ့လူဘက်အဲ့လိုတရားဓမ္မဘက်ကြီးညိုလေးမြတ်စည်းကပ်ကိုယ်ွယ်လိုတဲ့တရားရှိရမယ်တတ္တပညာပြဋ္ဌာန်းရပညာရှိရအဲ့လိုမျိုးကုသိုလ်စိတ်လည်းဖြစ်ရခုနပြောသလိုဆွေမျိုးမလို့ဆရာမလို့ဆိုတဲ့စိတ်မျိုးမဟုတ်ဘူး။လူရင်အကျိုးရှိတယ်ကိုယ်ွယ်ရင်အကျိုးရှိတယ်ဆိုတဲ့စိတ်နဲ့အဲ့ဒီစိတ်နဲ့တော့ကိုကရှစ်ခိုးရမှာတစ်ဖက်ကလည်းတကယ်ကိုယ်ွယ်ခံထိုက်တဲ့ဘုရားတရားတန်ခါအစင်မှန်ဖြစ်ရမယ်ကိုယ့်ဘက်ကကြတော့လည်းပဲတကယ်ကြီးညိုတဲ့တကယ်လည်းကိုယ်ွယ်စိတ်ကချင်တဲ့တရားပါရမယ်အဲ့အချက်2ချက်နဲ့ပြည့်စုံပြီဆိုလို့ရှိရင်တရဏဂုံခံယူစောင့်တည်မှုကအထမြောက်သွားပြီဒီတော့ကိုယ့်ဘက်ကယုံကြည်မှုမပါဘူးလေးစားမှုမပါဘူးဆိုရင်တရဏဂုံမပြောင်းဘူးနားလည်လားအဲ့လိုလေးစားမှုနဲ့အဲ့လိုမျိုးလုပ်ရတယ်ဖရာတရားတန်ခါယရဏမြတ်3ပါးအစစ်အမှန်တွေမပြောင်းမကွယ်ထင်ရှားနေတဲ့အခုဒါရှိနေသေးတယ်ကိုယ်ွယ်ခံတဲ့ဘက်ကကိုယ်ွယ်ရဝတ္ထုစစ်မှန်ရဲ့အတွက်ပြည့်စုံနေပြီဆိုရင်အခုတရားဓမ္မတွေဘက်ကတရားရှိအောင်အလူခံတိုက်သောပုဂ္ဂိုလ်များပါလားဖယားဒီလောဘဒေါသမောဟအလုံးငြိမ်းနေတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်ငြိမ်းသောပုဂ္ဂိုလ်ကိုကိုးကွယ်တာငြိမ်းနေမယ်အဲ့စိတ်မျိုးပေါ့ဖယားကိုကိုးကွယ်ရခြင်းဒီအငြိမ်းတက်ကိုသာရစေမယ်တရားကိုကိုးကွယ်ခြင်းဒီလည်းပဲအငြိမ်းတက်ကိုသာရစေမယ်တန်ခါကိုကိုးကွယ်ခြင်းဒီလည်းသူတို့ရဲ့ဆုံးမစကားတွေအရာအငြိမ်းတက်ကိုသာရစေမယ်လို့ကြီးညိုနေတဲ့စိတ်နဲ့ကိုယ့်ဘက်ကတရားရှိဖို့ပဲကြိုးစားပါလို့သူတော်ကောင်းတွေပြောတဲ့စကားကိုတဆင့်ပြန်ပြီးမင်းတို့ကိုလက်ဆင့်ပြန်ကမ်းပေးတာဟုတ်လားတရဏဂုံနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးလေးတည်သိတဲ့အခါကိုယ်ကွယ်နေတဲ့ဘုရားကိုယ်ကွယ်နေတဲ့တရားကိုယ်ကွယ်နေတဲ့သံဃာ
ကိုဆိုနေတဲ့ဗုဒ္ဓတရဏဂစ္ဆာမိကိုဆိုနေကြဓမ္မတရဏဂစ္ဆာမိကိုဆိုနေကြသံဃာတရဏဂစ္ဆာမိကိုပို့ပြီးလေးနဲ့တဲ့တရားနဲ့ထပ်ပြီးတော့ဆိုဖြစ်သွားမယ်ဆိုရင်ငကိုထပ်ပို့ပြီးတော့ထူခြားမှုတွေရလာပါလိမ့်မယ်ငကိုထပ်ပို့ပြီးတော့ကိုယ့်ရဲ့ကုသိုလ်တွေပို့ပြီးအစွမ်းထက်လာပါလိမ့်မယ်လို့ပြောရင်တရဏဂုံအကြောင်းဒီကောင်းွယ်ဆုံးမစကားဒီမှာပဲဒီကုန်းချုပ်တဲ့တပည့်တွေအားလုံးဘုရားတရားတန်ခါကိုယုံမှန်ကန်တဲ့တရားနဲ့ရှ ခိုးမိကိုယ်ွယ်မိကြပြီးတော့ကောင်းကျိုးချမ်းသာတွေရနိုင်ကြပါစေသာဓုခေါ်